ပြည်သက်တွေအားလုံးသိရှိပြီးတဲ့အတိုင်းကျွန်တော်တို့ရဲ့ချစ်တော်ကြီးအောင်လအန်ဆန်းဟာသူ့ရဲ့ပြိုင်ဘက်တွေကိုဂျိုးဝိုင်းအတွင်းမှာသာရန်သူအဖြစ်သတ်မှတ်ထားပြီးဂျိုးဝိုင်းပြင်မှာရောက်ချိန်မှာတော့ညီကိုရင်းနေလိုမျိုးလေးစားချစ်ခင်တဲ့လူတစ်မျိုးဖြစ်ပါတယ်။ဒါကြောင့်မယ်အောင်လအန်ဆန်းရဲ့ပြိုင်ဘက်ဟောင်းတွေဖြစ်ကြတဲ့လူတန်ကြီးဘရန်ဒန်ပီတာနဲ့ကျွမ်းနက်ကြီးလိုနာမည်ပြောင်တွင်နေတဲ့အလင်းကာလာနီတို့ဟာအောင်လအန်ဆန်းနဲ့ရင်ဆိုင်ထိုးတက်ခဲ့ပြီးတဲ့နောက်ပိုင်းအောင်လနဲ့တူလေ့ကျင့်ခန်းတွေလာရောက်ပြုလုပ်ခဲ့ကြပြီးသူတို့အကြားမှာလေးစားချစ်ခင်မှုပြည့်ရှိနေတာဖြစ်ပါတယ်။လွန်ခဲ့တဲ့လတုန်းကလည်းအောင်လအဆန်းရဲ့ခါတိပြိုင်မဲ့ဟောင်းတူလို့ရည်ညွှန်းရမယ်နေသာလန်သားကြီးရိုင်းနီယာဒီရိုက်တာဟာအမေရိကန်ကိုလေးလာရီခီထွက်ခဲ့ပြီးအောင်လအဆန်းလေ့ကျင့်မှုတွေပြုလုပ်လေးရှိတဲ့ဆမ်ဘို MMA ကိုလာရောက်ပြီးအတူတွဲလေ့ကျင့်မှုတွေပြုလုပ်ခဲ့ပါတယ်။အခုလိုအတူတွဲလေ့ကျင့်ပြခဲ့တာနဲ့ပတ်သက်ပြီးရိုင်းနီယာဒီရိုက်တာကအခုလိုပဲထုတ်ဖော်ပြောကြားသွားခဲ့ပါတယ်။ရိုင်းနီယာကကျွန်တော်ဆမ်ဘို MMA ကိုရောက်တော့အဲ့ဒီမှာနီးပြချုပ်ဟင်နရီဟုနဲ့အောင်လအဆန်းတို့ကကျွန်တော်ကိုလာရောက်တွေ့ဆုံခဲ့ပါတယ်။အဒီနောက်ကျွန်တော်အောင်လာနဲ့အတူတွဲလိကျင့်ပြခဲ့ပါတယ်။အောင်လာဟာ strike fight ဘိုင်းမှာအတော်လေးကောင်းမွန်တဲ့သူဖြစ်တာကြောင့်ကျွန်တော်သူ့စီကအများကြီးလေးလာသင်ယူခဲ့ရပါတယ်။သူဟာအတော်လေးဖော်ရွေပြီးခင်မင်မှုကောင်းတဲ့လူတူပါ။ကျွန်တော်သူ့လိုလူမျိုးနဲ့အတူတွဲလိကျင့်ခွင့်ရတဲ့အတွက်အရင်ပဲဝမ်းသာခွန်ယူမိပါတယ်ဆိုပြီးအောင်လာကိုချီးကျူးစကားပြောကြခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ပြည်သက်တွေအများစုထင်မှတ်နေကြတာကတော့အောင်လာဟာသူ့ရဲ့ကပတ်နှစ်ခုကိုအပိုက်သိမ်းသွားတဲ့ရိုင်းနီယာပေါ်မကျေနပ်မှုတွေရှိနေလိမ့်မယ်လို့တွေးထင်ထားကြပေမဲ့တကယ်အပြင်လက်တွေ့မှာတော့အောင်လဟာရိုင်းနီယာပေါ်မနာလိုမုန်းနှီးမှုမရှိဘဲလေးစားမှုပြည့်ရှိကြောင်းတွေ့မြင်ခဲ့ရပါတယ်။အောင်လဟာရိုင်းနီယာနဲ့တွေ့ဆုံခဲ့တာနဲ့ပတ်သက်ပြီးကျွန်တော်တို့ကပြည်သက်တွေကိုဖျော်ဖြေနေရတဲ့သူတွေပါ။ကျွန်တော်တို့ဂျိုးဝိုင်းတွင်းမှာသာရန်သူတွေဖြစ်ပေမဲ့ပြင်မာတော့ကျွန်တော်တို့ကရင်ဘတ်ချင်းတူတဲ့ညီအစ်ကိုတွေပါ။ကျွန်တော်ဒီလိုပြောလို့ကျွန်တော်တို့ကြားမှာပြိုင်ဆိုင်မှုမရှိဘူးလို့ပြောလို့မရပါဘူး။ကျွန်တော်တစ်ချိန်မှာသူနဲ့ပြန်ပြီးရင်ဆိုင်ကျင်မာသေးတယ်လို့ထုတ်ဖော်ပြောကြားသွားခဲ့ပါတယ်။ဝမ်ချမြန်ရှိဟာလွန်ခဲ့တဲ့ရက်ပိုင်းကသူတို့ရဲ့လူမှုကွန်ရက်စာမျက်နှာကနေတဆင့်အထူးစီးပွားပွဲတွဲဆိုင်သုံးခုကိုချပြခဲ့ပြီးပြိသက်တွေကိုဘသူကအနိုင်ရရှိသွားမလဲဆိုတာခံမှန်းခိုင်းခဲ့ပါတယ်။ဝမ်ဘက်ကချပြလာခဲ့တဲ့အထူးစီးပွားပွဲသုံးခုမှာအောင်လအဆန်းရဲ့တငယ်ချင်းဖြစ်သူမာတင်ကူရင်ရဲ့တွဲဆိုင်ပါဝင်လာခဲ့ပါတယ်။မာတင်ကူရင်ကိုကစ်ပေါက်ဆဲ MMA အထူးစီးပွားပွဲအဖြစ်တည်ပြီးထားတာဖြစ်ပါတယ်။မာတင်ကူရင်ဟာသူ့ရဲ့ထိုးချက်တွေကြောင့်ဝမ်ချမြန်ရှိရဲ့ပြိသက်တွေကြားမှာနာမည်ကြီးသူတို့ဖြစ်ပြီးဝိတ်တန်းတစ်ခုရဲ့ချန်ပီယံဆုကိုရရှိခဲ့ပူတဲ့ပထမဦးဆုံးသောဖိုက်တာတူလည်းဖြစ်ပါတယ်။ဒါကြောင့်ဝမ်ချမ်ပီယံရှစ်ဟာနှစ်ထပ်ကွမ်းချန်ပီယံဟောင်းမာတင်ကူရင်ကိုခွင့်ရင်းပေးတဲ့အနေနဲ့ဝိတ်တန်းသုံးခုအထိပြောင်းလဲထိုးသက်ခွင့်ပြုခဲ့ပါတယ်။ဒါပေမဲ့နောက်ပိုင်းမှာတော့မာတင်ကူရင်ဟာချန်ပီယံကပတ်တွေကိုဆုံးရှုံးခဲ့ရပြီးရှုံးပွဲတွေဆက်လာတာကြောင့်ဝေဖန်မှုတွေနဲ့ရင်ဆိုင်ခဲ့ရပါတယ်။ဒါပေမဲ့လည်းမာတင်ကူရင်ဟာပြီးခဲ့တဲ့မက်ချ်လကယူကရိန်းဖိုက်တာကီရီကိုရိုဘက်ကိုဆွဲဆောင်ရင်ကောင်းကောင်းနဲ့အနိုင်ယူနိုင်ခဲ့ပြီးတဲ့နောက်ဝေဖန်မှုတွေကိုနှုတ်ဆက်စေခဲ့ပါတယ်။မာတင်ဟာဖေသာဝိတ်တန်းကပတ်ကိုပြန်လည်စင်ခေါ်ဝင်ရဖို့ကြိုးပမ်းနေတာဖြစ်ပြီးပြိုင်ဘက်ဟောင်းဂင်ဂျယ်ဝန်းနဲ့ပွဲပြန့်ဖြစ်လာဖို့တည်င်းနေထွက်ပေါ်နေပါတယ်။ဒါပေမဲ့ဝမ်ချက်မြတ်ရှစ်ဟာမာတင်ကူရင်နဲ့ဂျော်ဂျိုပက်ထိုစီယန်တို့ရဲ့ကစ်ပေါက်ဆဲ MMA အထူးစီးပွားပွဲကိုချပြလာပြီးပြိသက်တွေကိုအနိုင်ရရှိမဲ့သူကိုခံမှန်းခိုင်းခဲ့တာကြောင့်မာတင်ကူရင်ရဲ့နောက်ပြိုင်ဘက်ဟာဘသူဖြစ်လာမလဲဆိုတာစိတ်ဝင်စားဖို့ကောင်းနေပါတယ်။ဇောင်းတိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။